ပြုလိုက်ဆိုင်ကိုကြည့်ရှုနေသောပြည်တွင်းပြည်ပမှာရှိတဲ့ရဟန်းရှိသူပြည်သူအားလုံးဘေးကတည်းကရခတဲ့ကင်းပြီးကျန်းမာချမ်းသာကံကောင်းကြပါစေ။ယခုရာသီဆက်ဝင်းတို့တရွေ့ပြောင်းလဲလာတာခရစ်တက်တဲ့2022ခုဩဂတ်လ18ရက်လာကုန်ပိုင်းတဖြည်းဖြည်းရောက်ရှိလို့လာပါတယ်။အလူလာရည်ရက်တွေပြောင်းတယ်လို့ဂျူရီနတ်ခတ်တွေအရွှေပြောင်းနေတော်တော်များများဖြစ်ပေါ်နေပါတယ်။အခုကာလဆိုရင်အင်္ဂါဂျူပိတ်တရာဒီမှာ15ရက်ကစပြီးရက်ပေါင်း210နေရာထုံကျင်းတော့မှာဖြစ်ပါ။အဲ့ဒီအချိန်မှာမြန်မာနိုင်ငံနဲ့ကမ္ဘာအရရမှာအင်္ဂါနဲ့တဆိုင်တာတွေတော်တော်များများတော့ကအပူရဆိုင်တာတွေကြုံရမှာ။အခုလိုလာတင်ရက်ချင်းဆက်နေရာဒီဘွားဒီကန်တရားဟောရင်းနဲ့အကောင်းအဆိုးလေးတွေကိုရှောင်ရန်ဆောင်ရန်ပြောပြခြင်းဖြစ်ပါ။ကာယာဒီဘွားလေးဆိုတာဩဂတ်24နဲ့စက်တင်ဘာ22ကြာမှာမွေးဖွားသူတွေဖြစ်ပါတယ်။ဒီယာဒီဘွားလေးကယခုကာလမှာစိတ်အနှောက်အယှက်တွေအမျိုးမျိုးကြုံမယ်။ရှေ့တူရခက်နောက်ဆူရခက်တာတွေဖြစ်မယ်။အမှုလိုပြဿနာတွေမိမိနဲ့မဆိုင်တဲ့ပြဿနာတွေတစ်ခုပြီးတစ်ခုရောက်လာမယ်။မိမိစူးစမ်းအားထုတ်မှုတွေအဆုံးတတ်လို့မရဘဲနဲ့အပြေဆောင်ရတာဖြည့်ဆူထားတဲ့ကိစ္စတွေပေးရရငွေကြေးတွေခက်ခဲနေမယ်မိမိရဲ့မိတ်ဆွေတွေကုညီမဲ့လူတွေကြံ့ကြပဲနောက်ဆုတ်မယ်အိမ်တော်ရေးပြဿနာပူစရာမရှိဘူးစီးပွားရေးလူမှုရေးကြားမရေးပုံမှန်ပဲလုပ်ပါစွန့်စားခြင်းတွေရှောင်ပါအမှုဖြစ်နိုင်တာတွေရှောင်ပါရောင်းမှုဝယ်မှုတွေခဏဆောင်ပါလာကုန်ပြီးမှအဆင်ပြေပါလိမ့်မယ်ကြားမရေးဆိုင်ရာဒီကာလမှာလေရှုပိုင်းဆိုင်ရာအင်္ဂါရနှာခေါင်းလေကြောင့်အဆုတ်နှလုံးအားနေတတ်တယ်တတိထားပါတတိနားလေတဲ့ဆရာဝန်နဲ့ပြပြီးကုတပါနှလုံးသားအိမ်တော်ကြီးကိစ္စတွေပုံမှန်ပဲရှိနေတဲ့အတွက်စွန့်စားတာရှိတူးတာဇွတ်လုတာတွေဘာမှမလုပ်ပါနဲ့အညာနေလွတ်ဖို့တက်ငှက်တွေငါးတွေကြက်တွေသူများလှောင်ပိတ်ထားတာတွေလွတ်ပေးပါနဘာနဲ့ပါကြီးတဲ့ကုဝင်သောအမျိုးသမီးများကိုထောက်ပံ့ကူညီပါနံပါတ်3ဝင်ပေါက်ထွက်ပေါက်တစ်ခုတည်းရှိတဲ့ဖရားစီတီတွေတွားပြီးဖူးမြော်ပေးပါဝေးရမယ့်အရာကအနည်းအနက်ကလွှဲရင်ကြာနာဝတ်ပါထီထိုးခြင်းပြုမယ်ဆိုရင်တစ်ခွန်လေးပတ်လဲဘာထီပဲထိုးထိုးပေါက်ဆက်ထိုးပေးပါငွေကြေးမဖြစ်မနေလူချင်းနဲ့ငွေရမှဖြစ်မယ်အဲ့ဒါငွေအတွက်အသေးအတာလူနေတယ်ဆိုရင်တော့အရာအကျက်တဲ့ဖြစ်တဲ့ကုတဲ့ခက်ခဲတဲ့စားရေးတောက်ရေးခက်ခဲတဲ့အသက်ရှူကြက်နေတဲ့မိသားစုတွေရှာပြီးတော့တတ်နိုင်တဲ့ကြက်ဥစီဆန်စီစာငွေကြီးရဲတင်းတင်းသွားထောက်ပင်မှာခုနှစ်အိမ်တောင်ပြည့်အောင်ဒါမှမဟုတ်ခုနှစ်ဦးပြည့်အောင်နိုင်တဲ့လောက်ထောက်ပင်မှာအဲမိမိရဲ့အသက်ရှူရှောင်ပြီးတော့ငွေကြီးအများကြီးဝင်လာတွေ့ရပါလိမ့်မယ်အားလုံးသောဖြိုးလိုက်ဆိုင်ကိုကြည့်ရှုနေတဲ့ပြည်တွင်းပြည်ပပေးသက်ကြီးကျမ်းမာချမ်းသာဘေးရန်ကွာလူရဆန္ဒပြည့်ကံကောင်းညံကောင်းဘဝကောင်း၏နိဗ္ဗာန်ရကြပါစေဗျာ။